နနခင်းပါရှင်မနက်၈နာရီတပတ်တွင်းသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်မကတော့ရွှေစင်ဝင်းပါရှင်ပြီးခဲ့တဲ့တပတ်အတွင်းမှာစင်ကာပူနိုင်ငံဂုံတူးဆောင်ဝါရဲဝင်ကြီးမစ္စတာကိုကြောက်တောင်းတဲ့အဖွဲ့မြန်မာနိုင်ငံကိုလာရောက်ခဲ့ပြီးနိုင်ငံတော်သမ္မတနဲ့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်တို့ကိုတွေ့ဆုံခဲ့ပါတယ်နှစ်နိုင်ငံကြားအကျိုးပြထွန်းစေမယ့်ကိစ္စရပ်တွေအကွန်အခနှုံထားတွေနဲ့စင်ကာပူမြန်မာတပ်မွေးတင်နှံကြောင်းတည်ထောင်မှုဆိုင်ရာနားလည်မှုစာချုပ်လာကိုထပ်မံသက်တမ်းရေးထိုးခဲ့ပါတယ်NLD အစိုးရသစ်တက်လာပြီးနောက်ပိုင်းမှာစင်ကာပူဝင်ကြီးချုပ်လီရှန်လုံနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဂျွန်ဆန်ဆူတီနဲ့ရန်ကုန်တိုင်းဒေသကြီးဝင်ကြီးချုပ်ဦးဖြိုးမင်းသိန်းတို့ဟာစင်ကာပူနိုင်ငံနဲ့မြန်မာနိုင်ငံတို့ကိုအပြန်အလှန်တွားရောက်လည်ပတ်ခဲ့ပြီးဖွံ့ဖြိုးရေးဆိုင်ရာကိစ္စရပ်တွေကိုလေ့လာခဲ့ပါတယ်ရှင်ပြီးခဲ့တဲ့တပတ်အတွင်းသတင်းတွေထဲမှာတိုက်ကြီးမျိုးအနီး Richter scale 5.8 အဆင့်ရှိငလျင်နဲ့နောက်ဆက်တွဲငလျင်ငယ်တွေသတင်းဟာပြည်သူတွေအကြားမှာကြဲကြဲပြန့်ပြန့်ထွက်ပေါ်ခဲ့ပါဗျ။အဲ့ဒီငလျင်တွေကြောင့်တိုက်ကြီးမျိုးတွေကသာသနိကအဆောက်အုံတွေလူနေအိမ်တွေပျက်စီးခဲ့ပြီး24ဦးဒဏ်ရာရခဲ့တယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်내နေရာချထားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ခဲ့ပါဗျ။5.8 အဆင့်ရှိငလျင်လှုပ်ကပ်ပြီးနောက်ဆက်တွဲငလျင်ငယ်တွေလည်းလှုပ်ကပ်ခဲ့တာကြောင့်တိုက်ကြီးမျိုးတွေစေယုံကလူနာချို့ဟာစေယုံထဲမှာမနေရဲပဲဝင်းတွင်းမှာပဲယာယီတဲတွေထိုးပေးခဲ့ရပါတယ်။အခုနေ့လက်ရှိချိန်ထိတော့တိုက်ကြီးငလင်ဟာပျက်စီးဆုံးရှုံးမှုတွေရှိခဲ့သလိုပြီးခဲ့တဲ့2016ခုနှစ်ဩဂတ်လတုန်းကလှုပ်ခတ်ခဲ့တဲ့6ငလင်ကြောင့်ပကံဖျားအများပြပျက်စီးခဲ့ရပါတယ်။ဒါကြောင့်ငလင်ကြောနဲ့ငလင်တန်းခန်းစားရရင်စောက်ရံရှောက်ရံတွေတိထားလိုက်နိုင်ဖို့မိုးလေဝသနဲ့ဇလားဗီတာညွှန်ကြားမှုဦးစီးဌာနကသတိပေးချက်တွေထုတ်ပြန်ခဲ့ပြီးပြည်သူတွေအနေနဲ့လေ့လာသိရှိထားနိုင်မှာဖြစ်ပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့မွန်ပြည်နယ်ကတန်လွင်တရားချောင်းစုံကိုဗိုလ်ချုပ်အောင်ဆန်းတရားအမည်သတ်မှတ်ဖို့သဘောတူလိုက်တဲ့သတင်းဖြစ်ပါတယ်။ဒီလိုသဘောတူလိုက်တဲ့အတွက်မွန်ပြည်နယ်ဒေသခံတွေကြားမှာစိတ်ဝင်စားမှုမြင့်တက်ခဲ့သလိုဒေသခံချုပ်ကလည်းဆန္ဒထုတ်ဖော်မှုတွေလှုံ့ဆော်ခဲ့ပါတယ်။လွတ်တော်မှာဗိုလ်ချုပ်အောင်ဆန်းရဲ့အမည်နာမဂုဏ်ပြုသတ်မှတ်ပေးဖို့အဆိုကိုမတင်သွင်းမိကြလေ။မွန်ပြည်နယ်ဘလူးကျွန်းကဒေသခံတွေဆန္ဒထုတ်ဖော်မှုရှိခဲ့ပါတယ်။ဒီဆိုကိုအတည်ပြုပြီးနောက်ပိုင်းမှာတော့ဒေသခံတွေနဲ့ပြည်သူတွေကြားမှာလည်းဝေဖန်မှုတွေဟာထွက်ပေါ်ခဲ့ပါတယ်ရှင်။တခြားသတင်းတွေပဲမှာတော့ကျမ်းမိုင်နေအာကစားဝင်ကြီးဌာနရဲ့ထုတ်ပြန်ချက်ပေါ်ဆန္ဒထုတ်ဖော်ခဲ့တဲ့သူနာပြုတက္ကသိုလ်ကျောင်းသားကျောင်းသူတွေဝင်ကြီးဌာနနဲ့ပြည်လဲမှုရရှိသွားတဲ့သတင်းအင်းလေးကံရေရှိတည်တံ့ရေးပြည်တော်စုတည်တံ့ရန်ပုံငွေတွေကကြက်တန်း400အသုံးပြုသွားမယ်တဲ့RND ကျောင်းသားကိုဖုံးမော်နဲ့ကိုစိုးနိုင်တို့ကြာဆုံးခြင်း29နှစ်မြောက်နှစ်ပတ်လည်အခမ်းအနားကိုအရင်ကရန်ကုန်စက်မှုတက္ကသိုလ်လို့ခေါ်ခဲ့တဲ့ရန်ကုန်နီးပညာတက္ကသိုလ်မှာကျင်းပခဲ့တဲ့တဲ့2016ခုနှစ်ဒီဇင်ဘာလမှာသတ်မှတ်ခဲ့တဲ့ကွန်တိန်နာတွေကိုည9နာရီကနေမနက်6နာရီအတွင်းသာမြို့ရင်းဝင်ခွင့်ပြုတော်မယ်ဆိုတဲ့အချက်ကိုပြောင်းလဲပြီးမနက်7နာရီမိုးလွဲ3နာရီအတွင်းကန်နာလန်တလျှောက်ပြန်လည်ဝင်ခွင့်ပြုခဲ့တဲ့တဲ့စတဲ့သတင်းတွေထွက်ပေါ်ခဲ့ပါတယ်ရှင်မူကင်းသတင်းတွေပဲမှာတော့ကြောက်ဖြူမြို့နယ်မှာအလူသွားရာကဆက်လက်မီးလောင်ပြီးလူ6ဦးသေဆုံးခဲ့တဲ့သတင်းမင်္ဂလာတောင်မြို့နယ်မင်္ဂလာဇေဝင်အတွင်းမှာကြောညာဆိုင်ပုတ်မီးစင်ရာကနေဓာတ်ကြိုးပေါ်ကျပြီးထက်လိုက်သေဆုံးခဲ့တဲ့သတင်းတောင်ကုန်းမြို့မှာနီးပညာတက္ကသိုလ်ကျောင်းသားတဦးကျိုးဆွဲချသေဆုံးမှုဖြစ်ပွားခဲ့တဲ့သတင်းစတဲ့သတင်းတွေထွက်ပေါ်ခဲ့ပါတယ်ရှင်2019-2018ဘန်နာနှစ်မှာပြည်ပကိုစံတန်ချိန်တသန်းခွဲပေးပို့သွားမယ်ဆိုတဲ့သတင်းကိုပြန်လည်ထုတ်လွှင့်ပေးလိုက်ပါတယ်ရှင်။ဟုတ်ပါတယ်။အခုလ13ရက်ရွမ်းမက် CCI မှာပြုလုပ်တဲ့စံတင်မှုမှုဆိုင်ရာတနင်္ဂနွေဆွဲမှာစံစဘာအတင်းကျုပ်ရဲ့တာဝန်ရှိသူတဦးကပြောကြားလိုက်ပါတယ်။မြန်မာနိုင်ငံကစံပုံမှန်တင်ပို့နေတဲ့ပြည်ပနိုင်ငံတွေကိုလာမယ့်ဘန်နာနှစ်မှာတော့တန်ချိန်တသန်းခွဲကျော်တင်ပို့သွားနိုင်အောင်ဆောင်ရွက်သွားမယ်လို့သိရပါတယ်။အမှန်တကယ်ကတော့ဒီအခုနှစ်ပေါ့လေ2016ဘန်နာနှစ်က match လ31ရက်နေ့မှာကုန်တော့မယ်ပေါ့ဒါပေမဲ့ဒီနှစ်မှာမနစ်ကတဲ့ဆိုင်စံတန်ချိန်ပို့ပြီးတော့တန်ချိန်တက်တက်သမ5တန်နီးပါးလောက်ပို့နိုင်တဲ့အနေအထားရှိတယ်မနစ်ကတဲ့ဆိုင်ဒီနှစ်အားလုံးကစံတင်ပို့မှုရော့မယ်လို့ထင်ထားပေမဲ့တကယ်တမ်းမှာပို့ကုန်ကတိုးလာတဲ့အနေအထားကိုတွေ့ရတယ်ဒါကြောင့်မလို့ဒီလိုပို့ကုန်တိုးလာတွေကလည်းဒီသီရိလင်္ကာဈေးကွက်တို့တရုတ်ဈေးကွက်တို့ကနေပြီးတော့ဝယ်လာတဲ့အနေအထားလေးရှိတယ်အဲ့တော့ဒီနှစ်မှာလည်းပဲသီရိလင်္ကာဈေးကွက်တို့တရုတ်ဈေးကွက်တို့ဖိလစ်ပိုင်ဈေးကွက်တို့ဒီလိုဈေးကွက်တွေကိုပို့ဦးစားပေးပြီးတော့စံတင်ပို့မှုကိုပေါ့နော်ဒီတန်ချိန်တသန်းခွဲကျော်ပို့နိုင်အောင်စူးစမ်းဆောင်ရွက်သွားမှာဖြစ်ပါတယ်အဲ့ဒါကတော့ဒီ2018ဘန်နာနှစ်ပေါ့2018ဘန်နာနှစ်ကဧပြီ1ရက်ကနေစပြီးတော့2018 match က31ရက်နေ့အထိပေါ့နော်အခုကတော့2016ဘန်နာနှစ်ကကိုတို့ဒီ match က31ရက်ကြာရင်ကုန်မှာပေါ့မြန်မာစံကိုဝယ်ယူမှုအများဆုံးရှိနေတဲ့တရုတ်နိုင်ငံအပြင်ခြားနိုင်ငံတွေကိုလည်းပုံမတင်မို့နိုင်အောင်
လာမယ့်နှစ်မှာကြိုးစားသွားမယ်လို့သူကဆက်လက်ပြောဆိုပါတယ်။ဒီလင်ကနိုင်ငံအပြင်တရုတ်နိုင်ငံနောက်တစ်ခါဒီဖိလစ်ပိုင်နိုင်ငံနောက်တစ်ခါအင်ဒိုနီးရှားနိုင်ငံနောက်တစ်ခါအာဖရိကနိုင်ငံဒီနိုင်ငံတွေအကုန်လုံးကိုမျှမှာပေါ့နော်။မျှတနိုင်ငံနဲ့ဟိုမီကိုပြီးတော့ဆောင်ရွက်လို့မရပါဘူး။အဲတော့အာဖရိကနိုင်ငံတွေကတော့အများဆုံးပါပဲ။တရုတ်နဲ့အာဖရိကနိုင်ငံတွေကတော့အများဆုံးဝယ်တာဖြစ
ပြီးတော့ဒီနေရာကလည်းသွားတယ်ပုံမှန်လမ်းကြောင်းကလည်းသွားတယ်ဒါကြောင့်မလို့တရုတ်နိုင်ငံစည်းကွက်ကအရေးကြီးပါတယ်အဲဒီထိုနီတူစွာပဲတိရီလင်္ကာတို့အင်ဒိုနီးရှားတို့အာဖရိကတို့ဒီစည်းကွက်တွေကလည်းအရေးကြီးပါတယ်ဒါကြောင့်မလို့ရေရှည်တင်ပို့နိုင်မယ်အနေထားကိုတုံးသက်ပြီးတော့မှဒီစန်းဆိုတာဒီစားတုံးနဲ့ပစ္စည်းစားတောက်ကုန်ဖြစ်တဲ့အတွက်ဒီစားတောက် ကိုကယူဆိုင်ပြီးတော့အရေးသွေးကောင်းအောင်လုပ်ဖို့လိုတယ်လို့တပတ်ကလည်းအစင်းအဆက်မပြတ်တင်ပို့နိုင်မှုလည်းလိုပါတယ်။ကမ္ဘာစာဈေးကွက်မှာနေရာယူနိုင်ဖို့အတွက်စံရည်သွေးပိုင်းဆိုင်ရာမှာနိုင်ငံတကာတန်းသူထုတ်လုပ်နိုင်မှုလိုအပ်တယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနအမြန်တမ်းတွင်းဝင်ကဆိုပါတယ်။လောင်းရောင်းနေတဲ့လူတွေအများကြီးပဲအဲ့လူတွေနဲ့ရှင်တဲ့ခါကျရင်ကုနာနံပါတ်၁
ချိန်မှာဥလို့မပေးနိုင်တော့ဘူးဆိုရင်နောက်တစ်ခါကျရင်ဒီကောင်မှားတဲ့ချိန်မှာဟာဒီလူကမှားတဲ့ချိန်တိုင်းပေးနိုင်တာမဟုတ်ဘူးမှားတဲ့ချိန်ပေးနိုင်တဲ့လူကပဲပုံမှန်ရတဲ့လူကယူတော့မယ်ဆိုတာမျိုးဖြစ်နေတယ်ဒါကြောင့်ဈေးကွက်ကိုရအောင်ပေါ့နော်အထူးသဖြင့်တော့လေယာထုတ်ကုန်တည်နှံတော့ပေါ့ဆိုဈေးကွက်ကိုရအောင်ကအဲ့ရည်သွေးတွေဖြစ်အောင်ထုတ်လုပ်မှုကုန်ကျစရိတ်တက်တာအောင်ဒါတွေကအများကြီးစကားပြောတယ်နောက်ဆုံးထုတ်လုပ်မှုကုန်ကျစရိတ်ဆိုတာမှခုနဦးပြောတယ်မှာပါလို့ logistics cost ပေါ့နော်တူလောင်းကြိတ်ခွဲတင်ပို့တဲ့ဈေးရိတ်တွေပေါ့အဲ့ဈေးတွေမှာလည်းတက်တာရမယ်အဲဂိုဒေါင်ထဲရောက်တယ်စိတ်ကန်းကိုပို့တယ်အဲ့စိတ်ကန်းအနေနိုင်ငံခြားကိုပို့တယ်အဲ့ဈေးတွေဟာတက်တာမှဟိုနိုင်ငံရောက်သွားတဲ့အချိန်မှာကိုကရှင်လို့ရမှာပေါ့နော်ပြည်ရင်းကဆန်တွေကိုတရုတ်နိုင်ငံတိရီလင်္ကာနိုင်ငံဖိလစ်ပိုင်နိုင်ငံအင်ဒိုနီးရှားနိုင်ငံနဲ့အာဖရိကနိုင်ငံတွေကိုတင်ပို့နေတာဖြစ်တယ်လို့သိရပါတယ်2016ဆက်ကွန်ဘန်နာနဲ့မက်စလပထမပတ်တိစန်တင်မို့မှုတန်ချိန်တတန်းကျော်ရှိရလို့သိရပါတယ်ရှင်တရားလွတ်တော်ရှိနေဥကိုနီလှုပ်ကြံခံရမှုမှာပြစ်မှုကျူးလွန်ခဲ့သူတွေကိုအရင်ဘက်ထဲမှာဒုတိယကြိမ်ရုံးထုတ်ခဲ့ပါတယ်ဒီသတင်းကိုပြန်လည်တင်ဆက်ပေးလိုက်ပါတယ်ရှင်ဟုတ်ပါတယ်ရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်တရားရုံးမှာအခုလ18ရက်ကဒုတိယကြိမ်ရုံးထုတ်စစ်ဆေးတာပဲဖြစ်ပါတယ်ဒီကနေ့မှာတော့ဥကျင်လင်းအပါဝင်ဇေယျဖြိုးအောင်ဝင်းစော်နဲ့အောင်ဝင်းထွန်းတို့ကိုလူတက်ရန်အကြံစီကိုပူပေါင်းပါဝင်မှုနဲ့တရားစွဲဆိုထားတာဖြစ်တယ်လို့အမှုလိုက်ရှိနေတဲ့ဦးကအခုလိုပြောပါတယ်ကျွန်တော်တို့ဟိုလူတက်မှု300နှစ်နဲ့ဆွဲထားတယ်မြင်းဆောင်34ပါတယ်34ဆိုတော့ကိစ္စကဒီအခုတေးစီအောင်ကျန်တဲ့အခါမှာအလုံးကနေပြီးတော့တေးစီကျန်တဲ့စန်တာနဲ့ပါဝင်နေတယ်ဆိုတဲ့အတွက်300နှစ်မြင်းဆောင်34တွဲထားတာဟာအလုံးဟာเนาะအခုတက်တဲ့လူအတိုင်းကျန်တဲ့တရားခံနေလဲထပ်တူညီပြစ်ဒဏ်ရှိတယ်ဆိုတဲ့အကြောင်းအရာနဲ့ဆွဲထားတယ်เนาะအဲဒါပဲဦးအောင်စောထွန်းတယောက်ကတော့ဒါအခုတခြားပုံမှန်တစ်ခုနဲ့ပါသူကတွဲထားတာပေါ့နော်တရားခံကိုထွက်ပြေးဖို့တင်းချောင်မှုအဘိကူညီတယ်ဆိုတဲ့ပုံမှန်နဲ့ပေါ့နော်အဲ့ဒါနဲ့ပါသူကဆွဲထားတာပါဒါအပြင်တရားခံပြည်အောင်ဝင်းခိုင်ကိုဖမ်းဆီးဖို့တရားရုံးကဖမ်းရမ်းထထုတ်ပေးဖို့တင်ပြထားတယ်လို့လဲဥက္ကုဏီအမှုလိုက်ပါဆောင်ရွက်သူတရားလွတ်တော်ရှင်နေဦးနေလာကအခုလိုပြောပါတယ်တရားခံပြည်ရှင်နေကဟုတ်တရားခံပြည်အမှုကိုဆစ်ဆီးနေတယ်ဆစ်ဆီးတဲ့ကာလမှာကျွန်တော်တို့ကနေပြီးတော့လုံးဝထုတ်ဆင်းတဲ့ဝါရန်ပြီးနောက်ထပ်ထပ်မှန်ပြီးတော့ဝါရန်ထုတ်ဆင်းပြီးတော့တရားစာကိုရှာဖွေပြီးဖို့ရှောက်ထားတဲ့ခါမှာတရားရုံးကနေအမှုတည်းအရာရှိကိုဆက်သေးပြီးတဲ့ခါကျရင်အဲ့ပေါ်မှာတရားရုံးကဆုံးဖြတ်ချက်တူပြပေးလိုက်တယ်။ဟုတ်ကဲ့။နေ့နဲ့တနင်္လာနေ့မှာကျွန်တော်အဲ့ကိုဆက်မှာ။ရုံးထုတ်ဆစ်ဆေးရမှာတော့တရားခံဦးချင်းလင်းဘက်ကရှင်းနေငားရမ်းထားတာမရှိသေးတဲ့အတွက်အခုလ24ရက်နေ့မှာတတိယကြိမ်ထပ်မံရုံးထုတ်ဆစ်ဆေးသွားမယ်လို့ဆိုပါတယ်။အဲအခုမြန်နီတက်တေကုံသွားပြီဆိုရင်တော့အမင်းချပြီနောက်တစ်ပတ်ဆိုရင်တော့ကျွန်တော်တကယ်လို့စားစစ်လိုက်မယ်လို့မျောလင်းပါတယ်စစ်မှာပါအခုဒီအမှုနဲ့ပတ်သက်ပြီးတော့တို့တို့ခုခုံဖွဲ့ပြီးစစ်တယ်ဟိုအစိုးရဘက်ကလည်းခုံဖွဲ့ပြီးလိုက်တယ်ကျွန်တော်တို့ကတော့နင်နာသူကငှားထားတဲ့ရှင်းနေအစိုးရရှင်းနေများနဲ့အတူကျွန်တော်တို့ကအကြံပေးပြီးတော့ပူပေါင်းပြီးဆောင်ရွက်ဖို့အတွက်ပါတို့တို့ရဲ့အန်ဒါကနေဟိုတို့ရဲ့ဟိုဘယ်လိုပြောကြီးကြပ်ကုတ်ကဲမှုအောက်ကနေပြီးတော့ကျွန်တော်တို့အမှုမှာဥပပေါင်းပြီးပါမယ်ဆောင်ရွက်ပေးနေတာဥကိုနီလှုပ်ကြံခံရမှုနဲ့ပတ်သက်ပြီးတရားစီရင်ခုံရုံးဖွဲ့ဆစ်ဆေးနေတာဖြစ်ပါတယ်အခုလ3ရက်ကပထမဆုံးအကြိမ်ရုံးထုတ်ဆစ်ဆေးခဲ့ပြီးလက်ရှိမှာပြစ်မှုကျွလွန်ရမှာပူပေါင်းပါဝင်ခဲ့တဲ့အောင်ဝင်းခိုင်ကလွတ်မြောက်နေဆဲဖြစ်တယ်လို့သိရပါတယ်ရှင်ရခိုင်နိုင်ငံရေးနဲ့အမျိုးသားရေးကိုရခိုင်လူမျိုးတွေစိတ်ဝင်စားမှုနည်းနေသေးတဲ့သတင်းကိုပြန်လည်ထုတ်လွှင့်ပေးလိုက်ပါတယ်ရှင်ရခိုင်နိုင်ငံရေးနဲ့အမျိုးသားရေးကိုအဓိကသာဆွေးနွေးခဲ့တဲ့ရခိုင်ရေးရစကားဝိုင်းကိုမတ်လ3ရက်ကတော်ဝင်နှင်းစီမှာပြုလုပ်ခဲ့ပါတယ်ဒီရခိုင်တွေဟာတနေ့သာစာဝတ်နေရေးအခြေအနေတွေကြောင့်ရခိုင်နိုင်ငံရေးနဲ့အမျိုးသားရေးတွေမှာ
sei wing zamu arne ni delu, jakai sabine yinjimu fue, tawin shiru du up your wale. Tomorrow ye kan ye did that dream machine, but no, did that can ye kind to do miamia haro. The nera, preaching near a say dokare, but no, da jama ye lubuye pina ye dokare, tare neve. Lonely line yare, D tea, trepago, yabo, shani yare, D boma, jamaro ye, go ye, nanga ye, muda ye boma, sewin samu, nya yiro, jamaroma, pimala de babu, a tiga, sewin zare sura, a pantiago, sewin zajena, and the roti, cupiome, hop your boy, ye, jeppi. Lashi, jacanangia, pego yonevide, pea lale, polo sabi, jusiamle sura, sune gedava, tisune bego, jacan lungeri pawente or suni lagabare. ချခိုင်နိုင်ငံရေးကိုလူငယ်တွေပါဝင်ဆွေးနွေးနိုင်ဖို့နိုင်ငံရေးဖိုရမ်တွေပြုလုပ်ထားတာရှိတယ်လို့မြောက်ဦးမြို့ပြည်သူတို့ကိုယ်စားလှယ်ကပြောပါတယ်။ကျွန်တော်တို့လည်းအခုလေဟိုအာကန်ယူသ်ကွန်ဖရင့်ဆိုတာရှိတယ်နော်သူတို့ဟိုညီလာခံအတွက်အကျိုးပြင်ဆင်လုပ်ထားတာရှိတယ်။နောက်အာကန်ယူသ်ဖိုရမ်ဆိုတာရှိတယ်နော်အဲ့လိုသူတို့မှလည်းသူတို့လူငယ်တွေကိုအခြေပြုပြီးတော့အဲ့လိုဟိုနိုင်
လဲလူငယ်တွေကစိတ်ဝင်စားမှုတိတ်မရှိကြသေးဘူးနိုင်ငံရေးပေါ်မှာပြီးတော့သူတို့ကမပြေလည်ကြဘူးလေဘယ်လိုဆိုမလဲနိုင်ငံရေးကိုစိတ်ကြဖို့မရကြဘူးအဲ့ဒီလိုမျိုးအနေထားတွေမှာရှိနေပါသေးတယ်နိုင်ငံရေးဆိုတာဘာလဲသူတို့စိတ်ဝင်စားမှာတော့ထားဘယ်လိုဆိုမလဲကိုယ်ပညာရေးအကျုံးပဲဒီလိုသွက်နေရတဲ့ခိုက်ပေါ့ဒီနိုင်ငံရေးကိုအကျိုးတော်ဝင်ဒီလိုမျိုးညွန်းရှူရှူစိတ်ဝင်စားတဲ့လူငယ်ကနေပေါ်ပါတယ်အဆက်အသွယ်ကောင်းကောင်းမရရှိဘူးပြီးတော့သူတို့ဟာတခိုင်လုံးငယ်တဲ့နင်းနဲ့လှုပ်ဖို့လေအခွင့်ရေးတဲ့တိတ်မရဘူးလို့ထင်နေပြီဗျ။ဘာလို့လဲဆိုတော့ဟာနေမှနေပြီးတော့နေကြတယ်ပြီးတော့အခုဟာကြောက်သားတွေဆိုရင်လည်းစစ်တွေမှာပေါ့နော်ကျွန်တော်တို့ရခိုင်မှာကြောက်သားတွေလူငယ်တွေဆိုရင်လည်းတိုက်ဟာထိထိဝင်ဝင်မရှိကြဘူးဗျ။ဟိုစိတ်ဝင်စားဖို့လေအေးဘက်ကိုမလှည့်ကြဘူး။တခြားဟာအပြင်ကနေပြီးတော့စိတ်ဝင်စားကြတယ်ပို့ပြီးတော့ဖိရတယ်ပေးရတယ်။တို့မှာဘော်ဒါတွေပေါက်ပြီးတော့သွားမယ်ပြီးတော့တခြားနေပြီးတော့ဂိမ်းကစားကြရတယ်ပေါ့နော်ပြီးတော့လူမှုဆက်ဆံရေးတဲ့တအားဖိရပြီးတော့ဒီနိုင်ငံရေးဘက်ကိုလူငယ်တွေထင်တယ်လို့မရဘူးရခိုင်နိုင်ငံရေးနဲ့မျိုးသားရေးကိုအဓိကထားဆွေးနွေးခဲ့တဲ့ရခိုင်ရေးရစကားဝိုင်းကိုတလမှတစ်ချိန်ဒါမှမဟုတ်နှစ်ချိန်အထိပြုလုပ်သွားမယ်လို့သိရပါတယ်ခင်ဗျာရန်ကုန်စတော့အချိန်ဖွင့်ပြတိုးတက်ရေးအတွက်ဆွေးနွေးပွဲတစ်ခုပြုလုပ်ခဲ့ပါတယ်ဒီသတင်းကိုပြန်လည်တင်ဆက်ပေးလိုက်ပါတယ်ရှင်ဟုတ်ပါတယ်အများပိုင်းကုမ္ပဏီတွေအနေနဲ့ရန်ကုန်စတော့အချိန်ဖွင့်ဖြိုးတိုးတက်ရေးအတွက်စီးရင်ဝင်ကုမ္ပဏီတွေဖြစ်ပါဝင်နိုင်မှုကအရေးကြီးတဲ့ခန္ဓာတစ်ခုဖြစ်တယ်လို့ငွေချေးတပ်စီကလက်မှတ်လုပ်ငန်းကြီးကြပ်ရေးကော်မရှင်အဖွဲ့ဝင်ကပြောပါတယ်စီမီနာအွန်စတော့အချိန်ဒီပလိုမာမန်အင်မြန်မာဆွေးနွေးပွဲမှာပြောကြားခဲ့တာပါမြန်မာနိုင်ငံမှာအရင်နှီးဈေးကွက်ပုံဖြိုးတိုးတက်ရေးအတွက်ဆောင်ရွက်တဲ့အတွက်ပညာပေးဟောပြောပွဲဖြစ်ပါတယ်အဲဒီတော့အရင်နှီးဈေးကွက်ပုံဖြိုးတိုးတက်ဖို့ကိစ္စမှာစီးရင်ဝင်ကုမ္ပဏီများ listed ကုမ္ပဏီများဟာအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်ပါတယ်မြန်မာနိုင်ငံမှာအများပိုင်ကုမ္ပဏီပေါင်းအခုဆိုရင်ကုမ္ပဏီများမှတ်ပုံတင်ဦးစီးဌာနမှာမှတ်ပုံတင်ထားတာ280ခန်းရှိပါတယ်အဲ့ဒီအများပိုင်ကုမ္ပဏီတွေကနေပြီးတော့ယင်ဟိုတဲ့စည်ရင်းဝင်ကုမ္ပဏီဖြစ်လာရေးအတွက်ကျွန်တော်တို့အနေနဲ့ကနေပြီးတော့ယင်ပညာပေးစီယုံရေးအတွက်ကျွန်တော်တို့ဒီနေ့ရွယ်ပြီးတော့ဒီနေ့အစည်းအဝေးကိုကျင်းပခြင်းဖြစ်ပါတယ် listed ကုမ္ပဏီတွေဟာဒီအရင်းနှီးဈေးကွက်ရန်ကုန်စတော့အချိန်ဖွံ့ဖြိုးတိုးတက်ရေးမှာအဓိကအခန်းကဏ္ဍကပါဝင်တဲ့အတွက်ကြောင့်ဒီအများပိုင်ကုမ္ပဏီတွေနဲ့ကျွန်တော်တို့ထိတွေ့ပြီးတော့ယင်ဥပဒေရေးအကိစ္စတွေအဖွဲ့အစည်းတွေရာကိစ္စတွေနောက်တခါ listed ကုမ္ပဏီဖြစ်လာရင်ဘယ်လိုအကျိုးကျေးဇူးတွေရှိမယ်နိုင်ငံအတွက်ဘယ်လိုအကျိုးကျေးဇူးတွေရမယ်ဒီအများပိုင်ကုမ္ပဏီတွေအခန်းကဏ္ဍဟာဘယ်လောက်မြင့်မားတယ်ပိုလီကကဏ္ဍပေါ့အဲ့ဒါတွေကိုကျွန်တော်တို့ပညာပေးဆွေးနွေးဟောပြောဖို့အတွက်ဒီနေ့ကျင်းပခြင်းဖြစ်ပါတယ်ရန်ကုန်စတော့အချိန်အခုထက်ပုံမှန်တိုးတက်လာစေဖို့ယင်းနှိမ့်နှံသူတွေအလွယ်တကူရှယ်ယာတွေရောင်းချနိုင်မှုအတွက်လည်းအီလက်ထရောနစ်နည်းပညာအသုံးပြုသင့်တယ်လို့လုပ်ငန်းရှင်တဦးကအကြံပြုပါတယ်။ယင်းနှိမ့်နှံသူတွေကအဲ့လိုဝယ်ထားတဲ့ရှယ်ယာတွေ stock exchange မှာရောင်းဝယ်လုပ်နိုင်တာ။အခုခေတ်မှာ stock share ရောင်းဝယ်လို့အလက်ထရောနစ်ခုနကပြောတဲ့အလက်ထရောနစ်နည်းပညာနဲ့ဆောင်ရွက်ပါတယ်။ဒါကဆွေးနွေးပြန်ထားတဲ့အပြင်ဝယ်လို့နဲ့ရောင်းလို့အမီမပေါ်ပဲချိန်ပေးတဲ့ချိန်တာချိန်ပေးတာဖြစ်တဲ့ညနာလိုက်တာဒီနည်းမျိုးနဲ့ဒီပဲနည်းနည်းလေးအတွင်းမှာစုပြီးကြည့်ရင်ရောင်းဝယ်နေတာမျိုးမရှိနိုင်တော့ပါဘူး။ stock ဈေးကဖွင့်တဲ့ဘယ်ချိန်မှာပဲဖြစ်ဖြစ်လည်းရောင်းနိုင်တဲ့အတွက်အများပိုင်းကုမ္ပဏီအစုရှယ်ယာတွေကအများနဲ့တက်ဆိုင်တဲ့ public ပိုင်းကုမ္ပဏီ private company အစုရှယ်ယာတွေထက်ပိုပြီးမြင့်တယ်လို့ဆိုနိုင်ပါတယ်။ဒီဆွေးနွေးပွဲကိုကျင်းပတာဟာမြန်မာနိုင်ငံမှာအရင်းနှီးဈေးကွက်ပုံမှန်တိုးတက်လာမှုအတွက်ပအဝင်ဆောင်ရွက်ရမယ့်အများပိုင်းကုမ္ပဏီတွေကိုပညာပေးတဲ့အစီအစဉ်ဖြစ်ပါတယ်။ဒါအပြင်
စတောဆေးကွက်မှာဆင်းဝင်ကုမ္ပဏီတွေများများပါဝင်နိုင်ဖို့နဲ့ရင်းနှီးမြှုပ်နှံသူတွေငွေချေးတက်တဲ့ကံလက်မှတ်လုပ်ငန်းပုံမိုးနားလည်သဘောပေါက်စေဖို့ဖြစ်တယ်လို့သိရပါတယ်။ ရန်ကုန်မြို့လေကောင်နောက်ဖေးလမ်းကြားတွေအများပြည်သူအပန်းဖြေဖို့စီမံချက်တစ်ခုလှုပ်ဆောင်ခဲ့တဲ့တဲ့ရင်ကိုပြန်လည်ထုတ်လွှင့်ပေးလိုက်ပါရစေ။ ဟုတ်ပါတယ်တို့ရင်ဖွဲ့ရဲ့စီစဉ်မှုနဲ့29လအောက်ဘလောက်အိမ်နံပါတ်89ရဲ့အိမ်နောက်ဖေးလမ်းကြောင်ကိုကလေးငယ်တွေစော့ကစားနိုင်မှုနဲ့တီးပင်စားပင်တွေစိုက်ပျိုးနိုင်တဲ့နေရာတစ်ခုဖြစ်ပြုလုပ်ပြသထားတာဖြစ်ပါတယ်။ဒီစီစဉ်နဲ့ပတ်သက်လို့တာဝန်ရှိသူတို့ကအခုလိုပြောပြထားပါတယ်။ဆိုဒီအိမ်မှာဆွဲဖို့ဆိုလို့ရှိရင်အိမ်ပိုင်ရှင်ရှိတယ်ဒီပွဲအတွက်ကျမတို့ဒါလေ
swear see chair one. So Damule, Yakwaka, Pubang, Bam and Losang Bibare. Jama Puesia Kaling Ayanga Usang Bio D outline ladies sweat happy abono, and who bega Pian Larakli Jaro Bong Sweater Dashi and Sweater Dashi to Raro who colour lady Pidware. Who Pian Bega Sangaya Lao Jamaro Mana Batama. I met a girl Nima who Landwalan Lario, the Yokoga Lurio, who sing with Abido, Along a young Liz and Iba, Yaglava. Yango Mio Ima, Mijisura Shaparelli, Tame, Yang, Tibian Sabin, Libelo, Simon Le Surago, Tajamaro Nin and Muna, Lokiataba, who in our face designed it, or no? Jango Mureha, Luni Tudabi, Jen Dola, show treated near Pibari, Tajang, Kaledi Gazana, made Niari, Penny Bin and Mu, a Michael, Sika made Mepjabe, sending the Jap the Jimpsi, Puang Pawi Mulu at Delu, Jammy Yapadu got Kulu Biovari. Little Tashi, Lobudo, Dilu, Kaligazago on the Poe, Kaledi, and Nubia. ตัวเผยเผยออกพันนี้ล่ะတော့အင်တန်ဝမ်းမြောက်ဝမ်းသာရှိပါတယ်ဒီလူလူကအမိုက်နောက်ဖိလန်ကြမပြစ်ဖို့မပြစ်လို့ရှိရင်တန်ရှင်းသွားမယ်ကစားကုန်းတော့ဖွယ်ဖြစ်မယ်ခုလိုမျိုးတို့အရာနေတော့ဖန်ပြီးရတဲ့နမူနာကောင်းကိုသိရှိပြီးတော့နောက်ဖိလန်ကြအမိုက်မပြစ်ဖို့စီကမ်းမပြစ်ဖို့ဒီစားလိုက်နာသွားရင်တော့ကျွန်တော်တို့ကအဲ့ဒါလှုပ်ဆော်ပေးတဲ့သဘောပါပဲဟုတ်ကျမ်းမကြီးအများကြီးကောင်းတော့မယ
အများကြီးပေးရတယ်ကားတစီကိုတသိန်း800လောက်ကြားတယ်ဒီလိုအိမ်နောက်ဖေးတွေကိုအမိုက်ပစ်တဲ့နေရာတစ်ခုလို့သဘောမထားဘဲတမိုးရှိတဲ့နေရာတစ်ခုလို့မြင်စေချင်တယ်လို့လာတာမျိုးနယ်မှာနေထိုင်တဲ့ကလေးငယ်တူကပြောပါတယ်ကျွန်မတို့အရင်တော့ကျတော့ဒီတိုင်းလမ်းမှာပဲကစားကြပါဘောဒီလိုနောက်ဖေးလမ်းကျားဟာအရင်ကိုညစ်ပတ်တဲ့နေရာပေါ့နော်အဲ့တော့ကျွန်မတို့လည်းမသွားချင်ဘူးကစားလည်းမကစားချင်ဘူးကြည့်လည်းမကြည့်ချင်ဘူးဒါပေမဲ့အခုလိုစီစဉ်လေးလုပ်လိုက်တော့ကျွန်မတို့အမြင်ထဲမှာနောက်ဖေးလမ်းကျားလည်းဒီလို garden တွေတစ်ခုဖြစ်အောင်လုပ်လို့ရတယ်ကစားကွင်းတွေတစ်ခုလည်းရတယ်ဆိုတော့ညီမတဘောကြပါတယ်နောက်ဖေးလမ်းကျားစီမံချက်နိုင်ငံစည်ရေးပွဲတော်ကိုအခုလ17/12ကပြုလုပ်ခဲ့တာပါဒီစီမံချက်ကို2016ဇူလိုင်လကစတင်ခဲ့တာဖြစ်ပြီး2019ခုနှစ်တွင်28လမ်းအောက်ဘလောက်တစ်ခုလုံးကိုပြောင်းလဲပေးနိုင်မှုရည်ရွယ်ထားတယ်လို့တိုးရင်အဖွဲ့မှသိရပါတယ်ရှင်ရန်ကုန်မြို့တော်တွင်ရင်ကျော်ကြက်တဲမှုနဲ့သွာလာရအခက်အခဲတွေကြောင့်တပိုင်းတနိုင်စပိန်စီးနင်းသွာလာသူတွေများပြားလာနေပါတယ်ဒီစပိန်စီးနင်းတဲ့ယဉ်ကျေးမှုအကြောင်း 5+ သတင်းဖွဲကရိုက်ကူးတင်ဆက်ပေးလိုက်ပါတယ်ရှင်မြန်မာနိုင်ငံရဲ့စီးပွားရေးမြို့တော်ရန်ကုန်ဟာလူဦးရေထူထပ်များပြားတဲ့မြို့ကြီးတစ်မြို့ဖြစ်ပါတယ်။လူနေထိုင်မှုများပြားပြီးသွာလာလှုပ်ရှားမှုများပြားတဲ့အတွက်ယဉ်ကျေးကျက်တဲမှုတွေလည်းအမြဲတစေကြုံတွေ့ရလေရှိပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဦးဆောင်တဲ့အဆိုအသေးလက်ထမှာနှစ်ပေါင်းကြာရှည်ရွေးရင်းနေခဲ့တဲ့ရန်ကုန်မြို့တွင်းဘတ်စကားစနစ်ကိုပြန်လည်ပြင်ဆင်တဲ့အနေနဲ့ရန်ကုန်ဘတ်စကားဝန်ဆောင်မှု YBS စနစ်ကိုစတင်အကောင်အထည်ဖော်ခဲ့ပါတယ်။ဒါပေမဲ့လည်းစတင်ပြည့်စွဲတဲ့နေ့ကစလို့ဘတ်စကားမလုံလောက်မှုကြောင့်ခရီးသွားပြည်သူတွေအဆင်မပြေမှုတွေနဲ့ကြုံတွေ့ခဲ့ရပါတယ်။ရန်ကုန်မြို့ရဲ့အဓိကတည်ယူပို့ဆောင်ရေးဖြစ်တဲ့ဘတ်စကားစနစ်အဆင်မပြေမှုတွေရှိလာတဲ့အတွက်တခြားတည်ယူပို့ဆောင်ရေးဖြစ်တဲ့မြို့ဘက်ရထားကိုအားထားလာကြတဲ့အပြင်တနိုင်တစ်ပိုင်းစပိန်လေးတွေကိုဝယ်ယူစီးနှင်းလာကြတာကိုတွေ့ရပါတယ်။ယဉ်ကျော်ကြက်တဲ့တာကြက်သိပြီးဘတ်စကားစီးနှင်းရတာတွေကြောင့်စပိန်စီးရဖြစ်တယ်လို့စပိန်စီးနှင်းပြီးလုပ်ငန်းဝင်ဝင်သူတွေကပြောပါတယ်။ကုလိုမှာပြောမှဆိုအဲလိုင်းကားတွေအတော်များတိတ်မရှိကြတော့ဘူး။ဘာလို့လိုင်းကားတွေအတော်များမရှိကြတော့လဲဘာကြောင့်လဲဆိုတော့လူကကြက်ပါပြီ။လူကကြက်သွားတော့အဲမှာသူတို့ကစပိန်သမားတွေကများလာတယ်။ဆိုင်ကသမားတွေရှိတယ်။ကျွန်တော်က NL လည်းရှိတယ်။စီးစီးရတာပေါ့နော်။အဲ့လို NL ရှိတဲ့အတွက်ကြောင့်ကျွန်တော်တို့အဲမှာမင်းထိန်းသိမ်းပြီးတော့စီးလာရတယ်။စပိန်စီးလဲဆိုတာကျွန်တော်ကဒီအသွားလာနဲ့ပြီးတယ်။ပြီးတော့စပိန်နဲ့ပဲသွားလာတယ်။လိုင်းကားမတုံးတာတပြည့်ရတာအကြောင်းမှမရှိပါဘူး။သူကအဲဒီတော့ကျွန်တော်ဒီကနာဥပကန်တနာဥပကန်ရောရန်ကုန်မြို့ဟာကျယ်ဝန်းတဲ့မြို့ကြီးတစ်မြို့ဖြစ်တဲ့အတွက်သွာလာရမှာအဆင်ပြေအောင်ဘက်ထရီပါတဲ့စပိန်တွေကအဓိကဝယ်ယူစီးနှင်းနေကြတယ်လို့စပိန်ရောင်းချသူတွေကပြောပါတယ်စပိန်ဈေးနှုန်းတွေကတော့ဘက်ထရီပါတဲ့စပိန်တစ်စီးကို
အနည်းဆုံးတသိန်းကျော်ကနေ၃သိန်း၄သိန်းဝန်းကျင်ထိရှိပြီးခုနောက်ပိုင်းမှာတော့ပုံမှုအယောင်းတွက်တယ်လို့စပိုင်းကုန်းမှာရောင်းချနေတဲ့စပီးအယောင်းဆိုင်တာဝန်ရှိသူတဦးကပြောပါတယ်ဒီနောက်ပိုင်းမှာတော့စပိန်နေရာကအယောင်းတွက်ပါတယ်အဓိကတော့ဒီဘက်ထရီဘိန်းပေါ့ဘက်ထရီဘိန်းကျတော့ဗျာဒီကားလန်ပိတ်တာတို့ဘောင်းနေသလိုချင်အများဆုံးကအလုတ်သမားများတယ်လေရန်ကုန်မှာကျတော့အလုတ်သွားလို့ပြန်ကျတော့ဒီကားကြီးပဲစောင့်စီရမှာကျတော့အဆင်မပြေခင်ဗျာဒီမော်တာဘိန်းတို့ဘောင်းကျတော့အဓိကအများဆုံးရောင်းရတယ်ခင်ဗျာဟုတ်အဓိကတော့အကိုရဒီကားလန်ပိတ်ဆိုးမှုကြောင့်သူကစပိန်ပေါ့စပိန်ရဲ့ဒီဘက်ထရီဘိန်းရဲ့အဓိကတော့မောင်းလေးတို့ဘောင်းလည်းရောင်းရပါတယ်ခင်ဗျာဟုတ်ကဲ့ရန်ကုန်မြို့ရဲမှာစပီးစီးနေငွေမရှိဘူးဆိုတော့တတ်မှတ်ချက်တော့မရှိပါနဲ့လျက်စစ်အားကိုပဲတုံးတဲ့ရင်တွေကမော်တော်ဆိုင်ငယ်စီးရင်ထဲမှာပါတဲ့အတွက်ဘက်ထရီစပီးတွေကတော့ဥပဒေနဲ့ညီစွန်းတယ်လို့ရန်ကုန်တိုင်းဒေသကြီးရင်ထင်းရဲတပ်ဖွဲ့ကတာဝန်ရှိသူကပြောပါတယ်။ဒါပေမဲ့စီးရန်နဲ့သွာလာနေကြတာတွေ့ရတဲ့အတွက်ဖမ်းဆီးမှုတော့မရှိဘူးလို့ဆိုပါတယ်။ကျွန်တော်တို့ပြဌာန်းထားတဲ့ဥပဒေထဲမှာတော့အမှဒီလျက်စစ်တပ်နဲ့သွားတဲ့ဟာမှန်သမျှမော်တော်ဆိုင်ငယ်စီးရင်ထဲပါတယ်။နော်။အဲဒါမဲ့အဲ့ဒီဟာကြတော့ကျွန်တော်တို့လည်းဟိုထွေထူးသိပ်ဖမ်းနေတာမရှိဘူး။အဲ့ဒီသူတို့လည်းသူတို့စီးသူတို့ကမ်းနဲ့သွားနေကြတယ်ဟာတော့တောင်းကျွန်တော်တို့လည်းအဲ့လိုမဖမ်းပါဘူး။မော်တော်ဆိုင်ကလို့ပုံစံမျိုးနဲ့ဟာမျိုးပို့ထုတ်မဆောင်နှစ်ယောက်စီးမယ်ပြီးတော့စီပင်သားအနေနဲ့မိတ်ဝယ်လို့မရတဲ့ဟာတည်းရှိအဲ့လိုအနေထားလေးရှိအဲ့အမျိုးကြမ်းကျွန်တော်တို့ရေးကားတို့ဆိုင်ကယ်တို့ဆိုင်ကယ်ကတော့ဒီစီပင်သားအနေနဲ့မိတ်အဲထဲမှာစီးပိုင်권မရှိဒါစပိန်နေပါတဲ့ကျွန်တော်တို့ဒီရင်းနှီးတက်ဖွဲ့အနေနဲ့တက်ဖွဲ့စုလိုက်ပေါ့တက်ဖွဲ့စုလိုက်အမှသူတို့အမှစီမင်းစီကန်းနေလဲပြောတော့ပြောတာစပိန်စီးတဲ့လူတွေအော်စပိန်စီးရင်မှဘယ်အိုးထုတ်မလဲနော်ဘယ်လိုမျိုးမေးသားညို့တက်အိုးထုတ်ဆောင်မေးသားညို့တက်အဲ့ဒါတွေတော့အကုန်လုံးမှားလာပြီတော့လက်ရှိမှာတော့စပိန်စီးနင်းသူတွေအနေနဲ့ကားကြိုကားကြမှာသွာလာစီးနင်းနေရပြီးအနေရရှိတဲ့အတွက်စပိန်စီးနင်းမှုတီးတန့်လမ်းလေးတစ်ခုတော့လိုချင်တယ်လို့စပိန်စီးနင်းသူကိုရန်နိုင်ကပြောပါတယ်ဒီလိုပေါ့ကျွန်တော်တို့ဒီမှာစပိန်လမ်းမှာကျွန်တော်တို့တီးတန့်လမ်းလေးလှုပ်ပေးထားလို့ရှိရင်ကျွန်တော်တို့တော့ပေါ့နော်ကျွန်တော်တို့တီးတန့်လမ်းလေးစပိန်လမ်းကိုတီးတန့်လမ်းလေးလှုပ်ပေးထားလို့ရှိရင်ကျွန်တော်တို့အမြောင်ဝန်တာဖြစ်ပါတယ်အခုလိုကြတော့ကျွန်တော်တို့မှာကားကြိုကားကြမှာအချို့ပါဆိုလို့ရကားတွေကလိုကျက်ပါပဲအာမကျက်ပါပြီဆိုလို့ရှိရင်လန်တလန်ပိတ်ပါခင်ပိတ်ပါခင်ကျွန်တော်တို့စပိန်သမားတွေမှာအခုလိုအလုတ်ရှင်နဲ့လဲကျွန်တော်တို့စကားပြောရမယ်ဟုတ်လားလန်ခီးမှာလဲမချုံးမွင့်နိုင်ဘူးအဲ့လိုဖြစ်ရတဲ့ကြောင့်မကျွန်တော်တို့စပိန်သမားတွေကိုအဲ့လိုပေါ့တီးတန့်လန်လေးတစ်ခုလောက်တော့ကျွန်တော်တို့လိုချင်တယ်ဆိုတဲ့ဘက်ကိုပြောပြတာမျိုးကြီးတစ်မျိုးမှာဆိုင်ငယ်စပိန်နေအတွက်နေရာချထားပေးဖို့ကိစ္စဟာမှန်ကန်တဲ့ကိစ္စဖြစ်ပြီးထဲသွင်းစဉ်းစားရမယ့်အချက်ဖြစ်တယ်လို့ရန်ကုန်မြို့တော်စီပင်သာယာရေးကော်မတီမြို့တော်ဝင်ဦးမမောင်စိုးကပြောပါတယ်။ဟိုငါ့မှာလည်းဒုက္ခအရင်ဆိုးရပလက်ဖောင်းတွေကျင်းသွားတယ်သိရမှာလား။အခုပလက်ဖောင်းကပြန်လူတွေအတွက်ကိုလေပလက်ဖောင်းပြန်ချက်ရတော့မယ်။တော့သားပြောတာမှန်တယ်။ဘာလို့စိုက်ကေရောဟိုဆက်ဘင်းအတွက်ပါနေရာလေးချဒါပေမဲ့သိရမှာဒီဟိုကားလန်ကျော်နဲ့တော့လူရဲ့စီကံမရှိတာနဲ့ဟိုဘာခေါ်မလဲဆိုတော့ငါကြောက်တာလည်းတခုရှိတယ်ဟိုဆိုင်ကယ်နဲ့ကားလမ်းနဲ့ကိုလေတက်တက်လှုပ်ပေးလိုက်လို့ဆိုရင်ဘယ်ကောင်းဝင်လာမလဲဒီမှာကားဝင်ပြီးတော့တီးသွားမှလည်းကြောက်သေးအဲ့ဒါမျိုးပေါ့လေအဲ့တော့တော်တော်များများပေါ့လို့တယ်အဲ့ဒါတော့နောင်ဆိုရင်တော့ပြန်ပြီးတော့နောင်မဟုတ်ပေါ့ပြန်တော့စဉ်းစားရတော့မယ်စပိန်စီးနင်းသူတွေကိုအရင်ကလှိုင်းတရားရွှေပြည်သာစတဲ့မြို့ပြင်မြို့နယ်တွေမှာသာတွေ့ရှိရပါမယ်အခုနောက်ပိုင်းမှာတော့မြို့ရင်းမြို့နယ်တွေမှာပါစီးနင်းလာကြတာကိုတွေ့ရပါတယ်စပိန်စီးနင်းသွားလာမှုဟာမြို့တော်တင်ရင်ကြောကြက်တဲမှုဘတ်စကားစီးနင်းရတာအဆင်မပြေမှုမြို့ပတ်ရထားတယ်ယူပို့ဆောင်ရေးအလုံးစုံအဆင်မပြေမှုစတာတွေကြောင့်ပေါ်ပေါက်လာတာပဲဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးတယ်ယူပို့ဆောင်ရေးကြီးကျယ်ကွက်ကဲမှုအာဏာပိုင်အဖွဲ့ကတော့ရန်ကုန်မြို့ရဲ့ခီးသွွားတယ်ယူပို့ဆောင်ရေးကဏ္ဍအဆင်ပြေစေဖို့ရန်ကုန်ဘတ်စကားဝန်ဆောင်မှု YBS စနစ်ကိုစတင်အကောင့်ထည့်ဖော်ခဲ့သလိုရန်ကုန်မြို့နယ်ငမိုးရိပ်ချောင်းတွေမှာရေရင်ဝန်ဆောင်မှုဝါဒါတက်စီစနစ်ကိုစတင်ပြည့်စွဲဖို့လည်းပြင်ဆင်နေပါတယ်။တစ်ဖက်မှာလည်းမြို့ပတ်ရထားလမ်းတွေဘုဒ္ဓတွေကိုမြမမိရထားကအစင်မြင့်တင်မှုတွေပြုလုပ်နေပါတယ်။ဒါကြောင့်ရန်ကုန်မြို့တော်နေခရီးသွားပြည်သူတွေအစင်ပြေချုံးမှုသာသွာလာနိုင်ဆက်လက်စောင့်ကြည့်ရအောင်ပါပဲဖြစ်ပါတယ်ခင်ဗျာ။တပတ်အတွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီကနေ့ည9:00နာရီမှာသတင်းစီစဉ်သစ်တွေကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။မိဘပြည်သူများအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။